လပ်နော့နိုင်ငံဒီလက်ရှိဖြစ်ပေါ်နေတဲ့အခြေအသွေးမှာရုန်းထွက်နေရတဲ့၆နှစ်မှ8နှစ်တိအချိန်ယူရအောင်ပါဖြစ်ကြောင်းတမနာကပြောကြားခဲ့တာနဲ့ပတ်သက်ပြီးအေဂျာစီရာသတင်းဌာနတွေဖော်ပြထားပါတယ်။ဒီစင်မာလာ၂၄ရက်နေ့ကထုတ်ရင်းခဲ့တဲ့ရုပ်တမ်းအင်တာဗျူးတစ်ခုမှာလပ်နော့တမနာမစ်ချဲရောင်ကလပ်နော့ဟာလွဲချော်မှုခိုးမှုအချင်းပြက်ချစားမှုနဲ့ကြာရှုံးမှုတွေကြောင့်ညာရင်ညာတွင်းနဲ့လက်တွေကြရပြီးပြောင်းလဲရေးတွေအင်မတန်လိုအပ်နေတဲ့အတွက်တည်ချဘောက်အကောင်နဲ့フォローရရမှာဖြစ်တယ်လို့ထပ်မံပြောကြားခဲ့ပါတယ်။ လဗနိုပြည်လိုရဲ့ဒုက္ခတုကတွေနဲ့ဒီကနေ့ရှင်းလင်းနေရတာဟာနိုင်ငံသားတွေရဲ့အတက်ကိုအနန်ထားမိခဲ့တဲ့အတိတ်ကအာဏာရှင်လူတွေရဲ့လွှမ်းမိုးချုပ်ငယ်လို့သူက Twitter လုံမှု comment တွင်ထပ်လောင်းပြောကြားခဲ့ပါတယ်။ဆန်စွန်းတဲ့မြားစွာအင်္ဂလိပ်လိုက်စာမှုစီဝိုင်းစီမံခန့်ခွဲမှုအလွဲများနဲ့ရေရှည်ငွေကြေးထောက်ပံ့မှုမပေးနိုင်ခြင်းများကြောင့်လဗနိုနိုင်ငံဒီကြီးမားတဲ့နိုင်ငံတော်ကျွှိမျိုးဝန်ထုပ်ဝန်ပိုးပိနေပြီး၂၀19ခုနှစ်စီဝိုင်းပြိုလဲမှုအစပြုခဲ့ရမှာယခုတရက်နှစ်နိုင်ဂါနိုင်းဆက်နဲ့ရွရွလိုက်ခြင်းတဲ့သူနိုင်ငံသားငွေကြေးပြတ်လတ်နေပါတယ်။ Lavnon Panaisin yoe yale chaw yin ne patat bi pyaw cha thar de coolat damat ka thwe thwe twain mu chaw Antonio Godorrice video file tukuti Lumuk Gram Media lwin pyan nan khe le ya pyain lwin yak khu kae do Tamna Mitchell lawi tbawara hmat cha thwat paw la khin phit par de Godorrice video file nei lwin Lavnon ma phyet pyat nei dar ko jan na le thalaw do pon si asein myo thong ni dar bya so lo chin naw ka a chin pyat cha sa mu de nei a cha kho yoe poun san myo song nei tu Vanaisin ne pyaw cha twa da be lo pyaw cha thar la ko le la twei shi khe ya ba de ပေါင်းစီအစီအစဉ်စော်ဒီမှာငွေကြီးရင်းနှီးမြှောက်နှံသူတွေဆိုင်တဲ့လိမ့်နဲ့လှည့်ပတ်နည်းတစ်ခုဖြစ်ပါလေ။အဆိုပါနည်းတွင်လိမ့်နဲ့လှည့်ပတ်သူဒီရင်းနှီးမြှောက်နှံသူများကိုသူတို့စတင်ထည့်ဝင်ထားတဲ့ငွေနဲ့နောက်ထပ်တိုးပွားလာတဲ့ရင်းနှီးမြှောက်နှံသူတွေရဲ့ငွေများထဲမှတစ်ချို့တော့အကိုးလဆင်နှစ်ဆင်အချိုးများဖြင့်လែងညာဖြင့်ပြန်ပေးကာအရန်ငွေများကိုလှည့်ပတ်ယူခြင်းဖြစ်ပါလေ။အဆိုပါဘန်ဒိုင်းစနစ်ပြူကြောင့်လည်းကောင်းနိုင်ငံတော်ငွေကြီးဖြစ်တဲ့လပ်နွန်ပေါင်းတံမိုဒီ90ရာခိုင်နှုန်းကျော်ဆုံးရှုံးသွားခဲ့ရာခြိနဲ့နေတဲ့ဘန်လုံငန်းစနစ်အတွင်တို့ ဖင်ရခင်ကအနန်ထားမိတဲ့ငွေသားပမာဏများထိ kait ခဲ့ရပါတယ်။ Corros အနေဖြင့်ကုလားတမကနဲ့လပ်လွန်အရပအဖွဲ့အစည်းများကြား၄၀မလာ27ရက်နေနိုင်တက္ကပ္ပစီဝဲချင်းပတ်ခဲ့ရာအထပ်ဖို့ပြပါအမြင်မျိုးကိုထုတ်ပေါ်ပြကြခဲ့တယ်လို့လပ်နောဘန္ဒာရေးစနစ်ဆိုင်ရာကျွမ်းကျင်ပညာရှင် Mike Aisa ကရှင်းပြခဲ့ပါတယ်။